ကောင်းကိုက်ပြီဆိုရင်တွေ့ရသည်များအားလုံးအဆင်မပြေတော့ပါဘူးစိတ်မပူပါနဲ့ဘိုင်ယိုဂျက်စစ်ကကောင်းကိုက်ခြင်းအလင်းမြန်ဆုံးပျောက်ကင်းစေပါတယ်အလင်းမြန်ဆုံးကောင်းကိုက်ပျောက်ကင်းစေဘိုင်ယိုဂျက်စစ်နံပါတ် 1 ဆိုရရဲ့ဒုတိယနှစ်တာကာလအတွင်းပြည်သူတွေအတွက်လှုပ်ဆောင်ခဲ့မှုနဲ့ပတ်သက်ပြီးသတင်းစာရှင်းလင်းပွဲကိုမေလ 15 ရက်ကနေပြီးတော့မှပြုလုပ်ခဲ့ပါတယ် ဒီသတင်းစာရှင်းလင်းပွဲမှာပြည်ထောင်ဝင်ကြီးဌာနရဲ့တနစ်တာလှုပ်ဆောင်ခဲ့မှုနဲ့ပတ်သက်လို့မြေရန်တွင်းဝင်ဦးတည်မြင့်ရဲရုပ်အောင်ဝင်ဦးလူစုံစမ်းစစ်ဆေးရေးဦးစီးဌာနကညွှန်ကြားဥမ္မာမောင်ကျော်ကျင်းဦးစီးဌာနညွှန်ကြားဦးသိန်းဦးနဲ့မြန်မာနိုင်ငံမိသက်တပ်ဖွဲ့ညွှန်ကြားဦးတီမိုးတို့ကချင်းလင်းပြောဆိုခဲ့ကြတာပါမကြာသေးခင်ကရန်ကုန်မြို့တံခွေက 도도ပေးပေးတဲ့အခါမှာလူစုခွဲချင်းမပြုတ်ရင်လူရဲဟိုးအဆင့်မနေနဲ့ရဲရရှိရဲရရှိကအဲ့ဒီအစုဝေးကိုလူစုခွဲအောင်ပြင်အားသုံးပြုလုပ်နိုင်တယ်လို့လည်းတက်ခံထားပါတယ်အဲ့ဒီလိုပြုလို့ရမှာလက်နက်ကင်မဟုတ်သူမြည်သည့်မျိုးသားတော်မဆိုးအပူကြီးတောက်ခံနိုင်တယ်လို့ဖော်ပြထားတယ် သို့သောသောအဲ့လိုဒီပေးတဲ့ဖြစ်စဉ်မှာကျွန်တော်ရသားပြန်အောင်သုံးခုမရှိကြောင်းသိရှိရပါတယ်ဒါတွေကိုလည်းဥပဒေနဲ့ညီကျွန်တော်တို့တွေနဲ့ဆိုစီစစ်ဆောင်ရွက်ရဲ့ရှိပါကြောင်းကျွန်တော်တွေနဲ့ဖြစ်ကြားလိုပါတယ်ရိုက်တာသတင်းတော်နေရာဖန်ခံရတဲ့အမှုမှာတမင်ထောင်ချောက်စင်ဖန်စီခိုင်းနေဆိုတဲ့လူရဲမှုအောင်မိုးရံနိုင်ရဲ့ထွက်ဆိုမှုကမှားရွေးနေလို့လည်းသူကပြောခဲ့ပါတယ်ဒီဒုတိ
ပြောတယ်ဒီထောက်ချောက်စီဖမ်းဆီးမှုမဆောင်ရွက်ပါဘူးမလုပ်ပါဘူးတကယ်လို့ရတဲ့တဲ့ချမ်းပါသေးတယ်အဲဒါကြောင့်လက်တလုံးအခြေအနေမှာတော့ကျွန်တော်ဒီရုပ်ရုပ်တေကိုကိုရေးယူဆောင်ရွက်ထားတာမရှိပါဘူးသူကလည်းကိုယ့်ရနေပြောတယ်ဒီထောက်ချောက်စီနဲ့ဇာတ်လမ်းကိုချိန်နေတယ်ဖန်တီးခဲ့တာဟုတ်ပါဘူးပြည်ထောင်ဝင်ကြီးဌာနမှာပါဝင်တဲ့မြန်မာနိုင်ငံရဲ့တပ်ဖွဲ့ရဲ့လုဆောင်ချ
ဒီမတ်မပါဘူးခုနလက်ရမပါဘူးပါ냐ဆိုတဲ့အမှားလေအဲ့ဒါမီးခိုးတဲ့အချိန်ဝင်သွားတဲ့တပ်ဖွဲ့ကလေးအကုန်ပါပါတယ်ကျွန်တော်တို့ PPE လို့ခေါ်တဲ့ Personal Protective Equipment တော်တော်လေးကျွန်တော်တို့ budget ကရတဲ့ budget ကကျွန်တော်တို့တပ်မှုအများကြီးကြီးတဲ့အခါမတက်နိုင်ဘူးအဲ့တော့တပ်မှုနဲ့အတူတူပစ္စည်းတွေသွားရများပါတယ်ပြောရမယ်ဆိုလို့ရှိရင်အခုကျွန်တော်တို့ဆောင်းနေတယ်တပြည့်တည်းဆောင်းနေတယ်အဲ့အုတ်ထုတ်ပေါ်ကဒီတရုတ်ကနေပြီးတော့ဟာကျွန်တော်တို့မိနေတိုင်းဝတ်စုပစ္စည်းတွေအုတ်ထုတ်ကလည်း head to foot ပေါ့အကဘာကြီးပါအဲ့ဒါဒီတသိန်းဝန်းကျင်အခုရှိပါတယ်တကယ်တော့ကျွန်တော်တို့ဂျာမနီတို့အမေရိကန်တို့ကထုတ်တဲ့အဲ့လိုခုနက head to foot ပို့စုံပြီးပမာဏငွေတက်တဲ့သိန်း20လောက်ပြန်တယ်အနောက်တစ်ခုလည်း90လောက်ပြန်တယ်အဲ့မျိုးမှာတော့ပို့ပြီးတော့စိတ်ချလို့မျိုးဝါးတွေပါဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ခုနတွေ့ခဲ့တဲ့အခါအရာဖြစ်နိုင်ပါတယ်အဲ့တော့အရာတွေကတော့သူတို့ရှိရင်ဟာနဲ့သူတို့ထွက်လာတာဖြစ်တယ်ယေရှုဖြူစုံစမ်းစစ်ဆေးရေးဦးစီးဌာနကရောဘာရီလှုပ်ဆောင်ခဲ့ပါတလဲဒီကြောင့်ကိုတော့ညွှန်ကြားရေးမှူးချုပ်ဦးမောင်ကျော်ကအခုလိုပြောပြခဲ့ပါတယ်ကျွန်တော်တို့ဒီကော်မရှင်ရဲ့ရုပ်ဒီနေနဲ့ရုပ်တွေကကျွန်တော်ဒီနေနဲ့တိုင်းမှာရုပ်ပွဲတွေခုနှစ်တိုင်းပြည်မရှိသေးပါဘူးလိုအပ်တဲ့အခါနေရာတိုင်းလိုအပ်တဲ့အခါကျွန်တော်တို့လူငန်းစစ်စီဦးစီးဌာနကရုံးမှာကျွန်တော်ကြီးကြားနေရာပြီးတော့ဆောင်ရွက်နေပါတယ်။ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့စီကတွဲထားတဲ့ဝန်ထမ်းတွေကိုတိုက်ရိုက်တာဝန်ပေးကိုခဲ့တာဟုတ်အခက်တိုက်စားမှုတတိယကော်မရှင်ကဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဆွတ်ဖက်ခြင်းမိများရေးစုံစမ်းရေးပြုလုပ်လို့မရဘူးဖြစ်ပါတယ်ဥပဒေထားတာကတော့လိုအပ်ချက်ပေါ်မှာမူတည်ပြီးတော့အရေးအတွက်ကရေးတဲ့ပုံမှန်ရှိပါဘူး။ကျွန်တော်တို့လက်ထောက်ညွှန်ကြားမှုအစစ်ဦးစီးတဲ့အဖွဲ့တွေရပ်ပတ်တာ